ဖီယူယူတန်စီစင်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန်မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်ရှင်။ဒီတစ်ပတ်ရေမြေကြားကရုပ်ပုံလွှာအစီအစဉ်မှာတော့ပကြီးပညာရှင်တူရဲ့တနေ့တာကိုတင်ဆက်ပေးထားပါတယ်။အမေရိကန်ပြည်ထောင်စုမှာနေစဉ်တလျှောက်နယံပကြီးစီစေးရေစေးပကြီးကားပေါင်းမြောင်များစွာရေးဆွဲခဲ့တဲ့ကုသန်းထေးမောင်ဟာဘဝရဲ့တည်ရည်အတွက်ဆက်ယုံမှာအလုပ်လုပ်နေပြီးတော့အားလက်ရက်ကိုပကြီးဆွဲရင်းနဲ့ဘလူးကြော်ဖြတ်တယ်လေဆိုတဲ့အကြောင်းကိုကိုအောင်ကရိုက်ကူးတင်ပြပေးထားပါတယ်ရှင်။นี่จรเอาอะไรสนิทนี่มาจรเปลี่ยนถั่วพี่แล้วยาดีรู้ก็แลกาวน่ะแลเปลี่ยนถั่วพี่ไม่จีบาเลยอะไรสวยเนาะจรยาไปอลุลุแต่ถั่วดีจริงอ่ะไอ้แต่จริงทีนี้อ่ะฟรีเว้ยจรตะนี้ลงไม่จีบมั้ยကျွန်တော်အမေရိကန်2009မှာစရောက်တယ်။ရောက်စရောက်တယ်။နေရာကပက်စပီးနီးယားကပစ်ပတ်မြို့။အဲပစ်ပတ်မြို့မှာကျွန်တော်စရောက်တယ်။ကျွန်တော်စနီးတဲ့ရဲ့ပရိုဂရမ်ပေါ့။ဒူလေပရိုဂရမ်နဲ့အတူကျွန်တော်မိသားစုလိုက်ပါလာခဲ့တာ။ကျွန်တော်ရဲ့နိုင်ရင်ဟိုပကြီးကားလေးတစ်ချက်ကိုသူတို့ဝယ်လိုက်တယ်သူတို့အဲ့ဒီပြီးတော့အဲ့ပကြီးကားကိုနိုင်ရင်မှရေးပေးနိုင်မလားလို့သူတို့မိတဲ့အခါကျတော့ကျွန်တော်ရေးပေးနိုင်တယ်ဆိုပြီးတော့အဲ့မှာကျွန်တော်နိုင်ရင်ပကြီးကျွန်တော်နေတဲ့အိမ်ရဲ့ပြီးမှာပဲနိုင်ရင်ပကြီးရေးပေးတယ်မမီးရဲ့ပုံရည်ဒီပေါ့အဲ့ sky down လို့မန်လီ down လို့အဲ့ no ရှိကြည့်နေတာဒီအဲ့လိုနာကက်စတောပုံရည်ဒီအဲ့ပါမယ်စစ်ပြေဒုက္ခတွေပါမယ်အဲ့ဒီကိုဒီမန်လီ down လို့ဘာလို့ထဲတာတော့ဒါပမာပြီးဆိုတဲ့ပုံရည်အဲ့မှာငိုကြွေးနေတဲ့လူတွေပုံကြီးပါမယ်ကလေးငယ်တွေဒါတီဘာလို့အဲ့ဒါရဲ့အလောင်းပိုင်ပြီးတော့ငိုကြွေးနေတဲ့လူတွေအဲ့လိုမျိုးတွေနာဂစ်တော့ကျွန်တော်တွေ့ခဲ့တဲ့ပုံကြီးတွေလည်းပါတယ်
ိုင်းနဲ့ဗလန်မကန်မှာမက်ထရက်စ်ဘက်တရီဆိုရယ် installation museum တခုရှိတယ်။အဲ့ဒီ installation museum က art bar တခုလုပ်ခွင့်ရတယ်။အဲ့ဒီ art bar ကကျွန်တော်ဗီဇာစကူတွေကိုအမတရားချုပ်တိုင်တခုပုံနဲ့လုပ်ဖြစ်တယ်။နောက်တစ်ခုကတော့ကျွန်တော်ပေါ်ပေါ်ဆက်ရုံမှာကျွန်တော်အလုပ်လုပ်နေတဲ့အချိန်မှာကျွန်တော်ပေါ်ပေါ်တင်နေကျွန်တော်နုပညာတခုလုပ်မယ်ဆိုရရည်ရွယ်ချက်နဲ့ကျွန်တော်စိတ်ကူးတခုရှိတယ်လဝါပုံနေပေါ့အဲဒီလဝါပုံနေပေါ့ပလတ်စတာလေးနဲ့မူသွင်းပြီးတော့ထုတ်ပြီးတော့ကျွန်တော်နေရာမှာဒီလက်ဒီကပ်ကပ်ပြီးတော့အဲပေါ်ပေါ်ဒီအဲလဝါရတဲ့အဲဒီကျွန်တော်ခံမိုက်တယ်အပြည့်ကျွန်တော်လောက်တော့လူတွေအတွက်အစာအစာတွေအစာရည်စာတွေကိုကျွန်တော်ကူညီမယ်ဆိုရဲရည်ချက်ကျွန်တော်အခုဆွဲနေတဲ့ပကြီးကားလေးဟာကျွန်တော်အရင်မှမြင်နေရတယ်။ရှင်မောက်ကလေးပေါ့။ကျွန်တော်လှုပ်လှုပ်တဲ့စိတ်ယုံပါမယ်။အင်းရှိတချို့အိမ်ကြီးတွေစိတ်တည်သာပါမယ်။အင်းရှိလမ်းလေးပါမယ်။နော်။ဒီအထူးသဖြင့်တော့ကျွန်တော်အမြန်ကြီးရတောင်းနိုင်ကြီးပေါ့။ဒီတောင်းနိုင်ကြီးကကျွန်တော်အိမ်ပပလဲမှာဝိုင်းဝိုင်းရတယ်။ဒီတောင်းနိုင်ကြီးက West Virginia ရဲ့တင်ကြီးတော်လုံးပြောလို့ရပါတယ်။ဒီမြူကြီးကြီးအများကြီးမြူကြီးကြီးစားရင်ပြီးတော့ကျွန်တော်ကဒီတောင်းတန်းလေးကိုဘယ်တော့မခွဲနိုင်တော့မယ်။အေးချမ်းပြီးတော့ငြိမ်ချမ်းတဲ့နေရာလေးပေါ့ကွင်းရခဲ့တဲ့စီတော့ဆိုင်လာရဲ့ပြစင်ကျပါနေတဲ့ဝဲတော်တခုရှိတယ်။အဲ့ဒီဘွဲတော်ကဂျက်စကီတာဘွဲတော်။အဲ့ဒီဂျက်စကီတာဘွဲတော်ဆိုတော့ကဒီစီတော့ဆိုင်လာမှာလာခဲ့တဲ့လူပညာရှင်တွေနိုင်ငံတကာလူပညာရှင်တွေအဲ့ဒီလူပညာရှင်တွေကသူတို့ရဲ့ကြပြားတွေပတ်ကြတယ်။အဲ့ဒီကမှဒီအမေရိကန်artist music mega musician တယောက်ကသူတို့ jazz guitar ဝိုင်းနဲ့တွေ့ပတ်ပြီးတော့ဒီကြပြားတွေရွတ်လေးရှိတယ Ya, e Corea na. O vento morro se agora não para que ele nem vinha. O vento morro já que ele não usa também. Divai com no com. Esse sinal. Tu é. Tu pandi dare. Pichi ga de chassi, aí pichi ga o chão. Chão abriu. Aí na yama. Tu migere aí အဲ့ရံပစီဖြစ်ကျွန်တော်ရှိခဲ့ဂျက်စ်နဲ့ပတ်သက်တဲ့စိုက်စပုံတွေပါမယ်တော့စလီမာက
ကျွန်တော်အကြောင်းကြောင့် movie ရွှေ့လာခဲ့တယ်။ movie မှာကျွန်တော်ဝိုင်းမီပြီးတော့ပူကြီးကြတဲ့အတွက်ကျွန်တော်အလုပ်ချက်ချင်းလုပ်ပဲရပါတယ်။အဲ့ဒီအလုပ်ကလေးကိုပဲကျွန်တော်ဆက်ပြီးလုပ်ရင်းနဲ့ဒီကနေ့ဒီကျွန်တော်အရင်မှလုပ်ဖြစ်နေတယ်။အဲ့ဒီကြားထဲမှာကျွန်တော်ကကျွန်တော်အခန်းကိုယ်ခိုင်ကလေးထဲမှာဆိုတော့လွတ်လွတ်လပ်လပ်နဲ့ကျွန်တော်အကြီးကားကြီးခြေဖြစ်တယ်။အကြီးကားကြီးတော်တော်များများရေးပြီးတဲ့အခါကျတော့ကျွန်တော် movie public library အဲ့ဒီတော့ပြီးတော့ကျွန်တော်အသေးဝင်အသေးဝင်နဲ့ကျွန်တော်ရဲ့ပစ္စည်းကားတချို့သူတို့ပြလိုက်တဲ့အခါကျတော့အဲ့ဒီ library အသစ်ခမ်းမိုင်းအကြီးပေါ့ခမ်းမိုင်းတကူပြီးသွားတဲ့အခါကျတော့ကျွန်တော်ပြပွဲလုပ်ခွင့်ပေးပါတယ်ဒီမှာကျွန်တော်ပစ္စည်းကားတွေတော်တော်ကြိမ်ပြတ်သားခွေရမယ်။နောက်2019ကျတော့တခြားမျိုးတစ်မျိုးမှာကျွန်တော်သွားပြီးတော့ကျွန်တော်တကူတော့ပြောင်းဝဲတယ်။တပ်ပြီးတော့လုပ်ပြပါတယ်။ကျွန်တော်တို့မျိုးနဲ့နိုင်ဝဲလုံးကောင်းမွန်သွားတဲ့မျိုးလေးတစ်မျိုး Warren's Bee ကိုရယ်ဆွဲခြင်းနဲ့ပဲကျွန်တော်အချိန်ဒီနေ့ဘေးရတရားကိုကျွန်တော်ကြော်ပြလိုက်တာကျွန်တော်တကယ်တမ်းညာကျွန်တော်ညမင်းဟေးအချိန်ပြည့်ကျွန်တော်ပကြီးရရှင်နဲ့ပကြီးရဆွဲခြင်းနဲ့ပဲကျွန်တော်ဘဝကိုပြတ်တမ်းနေတယ်ဒါပေမဲ့အချိန်ကြီးရကျွန်တော်လှုပ်သွားတဲ့နေသွားရတယ်ဟိုရက်တီဖို့အတွက်လှုပ်သွားရတယ်ဒီနေ့ရောတကယ်ပြည့်ကြစနနာကျွန်တော်ပချီဆွဲဒီပချီဆွဲခြင်းနဲ့ပဲဒီနေ့တနေ့တော့ကျွန်တော်ကြောက်ဖြစ်တယ်